น้องแม่มิงลาบะเขมยาฉันน้องเนี่ยอดีตชื่อเนกานี่เปลี่ยนแล้วพี่อ่ะชูโซไลบาร์เลยฉันน้องดีเนี่ยที่เซฟไปมาคาร์โรน่าเฮจูกะซีซั่น3มาเปลี่ยนแล้วบาร์วิลาบีลาสูเรอเจ้าอายาเนี่ยปะทะบีที่เซฟไปมาแบบဖြစ်ပါတယ်ခင်ဗျာအပိုင်းရှောက်မှာဆိုရင်တော့မတင်မှတ်ထားတဲ့အရာတစ်ခုခုဖြစ်လာစေခဲ့ပါတယ်အဲ့ဒါကတော့နာဟဲဂျိုးရဲ့နောက်ကျောမှာရှိတဲ့လိပ်ပြပုံတတူးကိုပြသခဲ့တာပါဒါဆိုရင်နာဟဲဂျိုးကတချိန်လုံးအသက်ရှင်နေခဲ့တာလားရှင်ဆူယွန်းပြောခဲ့တာကတော့မကောင်းဆိုးဝါးကိုမကောင်းဆိုးဝါးကပဲဂင်တွယ်ရမှာပေါ့လို့ပြောခဲ့ပါတယ်ကျွန်တော်က theory နှစ်ခုနဲ့ရှင်းပြရှင်းပါတယ်ပထမတစ်ချက်ကတော့နာဟဲဂျိုးကအသက်ရှင်နေတာလားဒါမှမဟုတ်သူမပြန်လာတယ်လို့ဆိုလို့ရှင်တာမဟုတ်ပါဘူးကျွန်တော်ပြောရှင်တာကရှင်ဆူယွန်းကသူမရဲ့လူနေမှုပုံစံကိုပြောင်းလဲပါလိမ့်မယ်။သူမကမကောင်းဆိုးဝါးကိုကင်တွယ်ဖို့အတွက်မကောင်းဆိုးဝါးဖြစ်လာပါလိမ့်မယ်။ရှင်ဆူယွန်းကသူမရဲ့စပင်ကိုဖျက်တောက်လိုက်လိမ့်မယ်။ပြီးတော့ဂျူကန်တဲကိုတိုက်ခိုက်ဖို့သူ့ရဲ့ပုံစံကိုနာဟဲဂျိုးလိုပြောင်းလဲပါလိမ့်မယ်။ဒုတိယတစ်ချက်ကတော့ပို့ပြီးတော့တိတာထင်ရှားပါတယ်။နာဟဲဂျိုးကတကယ်အသက်ရှင်နေတာလည်းဖြစ်နိုင်ပါတယ်။သူမကဂျူကန်တဲကိုတိုက်ခိုက်ဖို့ရှင်ဆူယွန်းကိုကူညီဖို့ပြန်လာတာလည်းဖြစ်နိုင်ပါတယ်။ဒါပေမဲ့ဒါကဖြစ်နိုင်ရှင်မရှိပါဘူး။နာဟဲဂျိုးရဲ့တည်ဆုံမှုကိုကျွန်တော်တို့အနေနဲ့စီဇန်2မှာကြဲကြဲပြန့်ပြန့်ဆွေးနွေးခဲ့ပြီးပါပြီ။အဆုံးထိကြည့်ရှုပေးခဲ့ကြတဲ့ပရိသတ်တယောက်ရှင်စီတိုင်းကိုကျေးဇူးအထူးတင်ရှိပါရစေ။နောက်နေ့ဒီမှာလည်းပန်းဟောင်းဇလန်ရွဲ့နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတင်ဆက်ပြီးမှမို့ကျွန်တော်ရဲ့ channel ကို subscribe လုပ်ထားပေးပါအောင်ခင်ဗျာ။အားလုံးကိုကျေးဇူးတင်ပါတယ်။နောက်နေ့ဒီမှာလည်းပြန်လည်ပြီးတော့ဆုံတွေ့ကြရအောင်ဗျာ။